တောက်ကြသားသမီးမိတ်ဆွေများအားလုံးအောင်မြင်မှုအလီလီတိုးတက်လို့အောင်မြင်ကြပါစေကြောင်းဆရာကဒီကနေ့မေတ္တာပို့ဆုတောင်းရင်းနဲ့ဒီနေ့မှာတော့2024ခုနှစ်တလပိုင်း23ရက်နေ့ကနေလကုန်ဒီတောက်ကြသားသမီးမိတ်ဆွေများအတွက်ဖြစ်ပေါ်လာမဲ့ကံကြမ္မာရှောင်းရမ်းဆောင်ရမ်းတဲ့ဝါဇရမ်းကိုရွတ်ဖတ်ဟောကြားဝင်ပြပါခင်ဗျာ။တောက်ကြသားသမီးမိတ်ဆွေများမိတ်ဆွေတို့ရဲ့စိတ်ထဲမှာလက်ရှိမှာတောက်ကြသားသမီးမိတ်ဆွေတို့ရဲ့စိတ်ထဲမှာလက်ရှိမှာမိမိအနေနဲ့ဒါလေးကိုပဲလှုပ်ဆောင်လိုက်ရင်ကောင်းမလားငါဘလို့လေးများလှုပ်ဆောင်ရင်ကောင်းမလဲဆိုပြီးတော့အတွေးရင်နဲ့တယောက်ထဲတဦးတည်းလွန်ကျူးပြီးတော့ဘာလှုပ်လို့လှုပ်ရှင်မှမသိဘယ်သွားလို့သွားရှင်မှမသိအဲစိတ်ထဲမှာလဲမပြောခြင်းတလူပြောခြင်းတလူအဲမမဟွာလို့ဖြစ်နေတတ်သောကာလဖြစ်ပါတယ်เนาะဒါကြောင့်မိတ်ဆွေတို့အနေနဲ့လက်ရှိမှာဟိုကိုကိုကိုစိတ်တယ်မှာမျက်စိတည်းမြင်သားအောင်များခလေးငယ်လေးလို့ပြောခမဲလို့နေတတ်တယ်ပေါ့အဲဆိုလိုတာကမိစွေတို့အနေနဲ့ဟိုဟာလေးလေးလှုပ်ရှင်တာမျိုးဒါလေးလေးလှုပ်ရှင်တာမျိုးဒီနေရာသွားရှင်တာမျိုးဖျားဘူးသွားရှင်တာမျိုးဟိုဟိုပဲသွားရှင်တယ်လို့လေဂျင်တို့ဒီလူကိုပဲတတိယတယ်လို့မျိုးဖြစ်ပေါ်နေပြီးစိတ်ထဲမှာကနာမငြိမ်မတည်ငြိမ်ဖြစ်ပေါ်နေသောအပ္ပတ္တကာလဖြစ်ပြီးတော့အဲဘာကုန်းမှလည်းအမြင်မကြည်စိတ်တိုင်းမကျအနှဲငယ်ဖြစ်ရတတ်တာမျိုးလေးတွေကိုကိုကိုအနှဲငယ် confident အားနည်းပျောက်ဆုံးနေသောအပ္ပတ္တဖြစ်ပါတယ်ကျမ်းမာရေးနဲ့ပတ်သက်လာရင်တော့အသက်ရှူကျတာမျိုးလေးတွေအသက်ရှူမဝတာမျိုးလေးတွေမောပန်းတာမျိုးလေးတွေနှလုံးနဲ့ပတ်သက်လို့အားနည်းတာမျိုးလေးတွေအနှဲငယ်ဖြစ်ရတာကလွဲရင်ကျန်တာတော့ဘာမှမဖြစ်ပါဘူးတို့ရတွင်မိတ်ဆွေတို့ဒီကာလအတော်အတွင်းမှာဆိုရင်တော့ငွေကြေးနဲ့ပတ်သက်ရင်စိုးရိမ်စရာဘာမှမရှိပါဘူးအိမ်တော်ဘက်ရဲ့ငွေကြေးတစ်လုံးတစ်ရင်းနဲ့ဝင်တာမျိုးလေးတွေမိသားစုအလုပ်ငန်းကိစ္စကြောင့်ငွေကြေးဝင်တာမျိုးလေးတွေကြုံရတတ်ပါတယ်တို့ရတွင်မိတ်ဆွေတို့ဒီကာလအတော်အတွင်းမှာအဲငွေကြေးနဲ့ပတ်သက်လို့တော့မညံ့ပေမဲ့ဒါသမီးကိစ္စစိတ်အနှဲငယ်တောကဖြစ်ရတတ်ပါတယ်ညီအကိုမောင်နှမဆွေမျိုးသားချင်းကိစ္စလေးတွေကြောင့်အနှဲငယ်စိတ်မောလူမောစိတ်ပန်းလူပန်းဖြစ်ရတတ်ပါတယ်ဆရာရဲ့အမှန်ပဲထို့တူမိတ်ဆွေတို့ဒီကာလအပတ်တာအတိုင်းအချာအပိုင်းအချာအတွင်းမှာအစားအသောက်နဲ့ပတ်သက်လို့ဆက်ပစ္စည်းနဲ့ပတ်သက်လို့အင်္ဂါနံနေဖြစ်တဲ့အရာမျိုးလေးတွေမှာစတင်လှုပ်ဆောင်တာမျိုးဆက်ပစ္စည်းဝယ်တာမျိုးအထယ်လေးထိထိဖနက်ဝယ်တာမျိုးလေးတွေအားနည်းစေပါတယ်။ဒါကြောင့်မိတ်ဆွေတို့အဖို့ဒါလေးတွေကိုအဝင်အားနည်းစေတတ်သောအပ္ပတ္တအပိုင်းအခြားဖြစ်ပါတယ်။ထို့အပြင်မိတ်ဆွေတို့ဒီကာလအတော်အတွင်းမှာလက်အောက်ငယ်သားတပည့်လက်သားစိတ်နည်းနည်းတောကပေးရတာမျိုးလေးတွေဖြစ်ရတတ်ပါတယ်။ယာဓုလုပ်ငန်းကိုင်ငန်းနဲ့ပတ်သက်ရင်ယာဓုတိုးမယ်ပြောပြီးယာဓုမတတ်တာမျိုးလေးတွေဖြစ်ရတတ်ပါတယ်။နေဝေးသွားခြင်းပေမဲ့နေဝေးမရရှိတာမျိုးလေးတွေဖြစ်ရတတ်ပါတယ်။နေရထိုင်ခြင်းအိုးအိမ်ချမ်းပြီးအစာအုပ်နဲ့ပတ်သက်လို့ရှိရင်မပြီးမပြတ်တစ်ပိုင်းတစ်စဖြစ်ရတာမျိုးလေးတွေကြောင့်စိတ်ပင်ပန်းအနေငယ်လေးဖြစ်ရတာမျိုးလုပ်ငန်းကိုင်ငန်းနဲ့ပတ်သက်လို့အလုံးနဲ့ပတ်သက်လို့ရှိရင်ကိုကအချစ်ရောက်ခြင်းပေမဲ့ကိုရောက်ခြင်းတဲ့အတိုင်းတာအထိကိုမရောက်နေတာမျိုးလေးတွေအနေငယ်ဖြစ်ရတာမျိုးလေးတွေကြုံသွားတတ်သောအပ္ပတ္တအပိုင်းခြားကာလဖြစ်ပါတယ်ခင်ဗျာ။ထို့အပြင်မိတ်ဆွေတို့ဒီကာလအတော်အတွင်းမှာစာရုပ်စာတမ်းကိစ္စမပြုတ်လို့တင်ပါဘူးဆက်ပစ္စည်းနဲ့ပတ်သက်လို့မပြုတ်လို့တင်ပါဘူးညီအကိုမောင်နှမကိစ္စတွေဒေါသနဲ့အလင်းစလို့စိတ်ထဲမှာစက္ကနဲပေါ်လာတဲ့အခါဓာခနဲလှုပ်ဆောင်တာမျိုးလေးတွေဒေါသအလျောက်အလင်းစလို့အလောတကြီးလှုပ်ဆောင်တာမျိုးလေးတွေဟာအားနည်းစီကြောင်းစရာကထက်လောက်ပြောကြားလိုပါတယ်အထူးသဖြင့်ဒီကာလအတွင်းမှာလူမှုရေးကိစ္စမျိုးလေးတွေကြောင်းအချိန်ကုန်နေရတက်ပြီးတဲ့အခါစေတနာကိစ္စတွေကပုံမူပြီးတော့ကိုယ့်အရေးထက်အများအရေးကိုပုံမူကျပြီးတော့ကူညီနေရတတ်သောကာလဖြစ်ပါတယ်ခင်ဗျာ။နေရှားနိုင်ငံခြားပြည်ပအားနည်းစီပါတယ်ဒီတပတ်တာတည်းမှာနိုင်ငံခြားခရီးသွားကိစ္စမျိုးလေးတွေမှာအတက်နိုင်ဆုံးကိုကိုယ်တိုင်ဥစည်းဥဆောင်မလုပ်ပါနဲ့တဦးတယောက်ရဲ့အကူအညီကိုရရှိစွမ်းဆောင်ပြီးလှုပ်ဆောင်စေလို့ကြောင့်ဆရာကထပ်လောင်းပြောကြားလိုပါတယ်။ထို့အပြင်ပဲစာရုပ်စာတမ်းကိစ္စဆက်ပစ္စည်းကိစ္စထပ်မံမှာကျင်ပါတယ်အစ်စ်မဝယ်ပါနဲ့အထယ်အလိတ်ထိထိဖနက်ကိစ္စလေးတွေမှာမဖြစ်မနေဝယ်ရမည်ဆိုရင်တော့အခြားတဦးတယောက်ရဲ့အမိနဲ့ဝယ်တာပုံမူကောင်းမွန်စီပါတယ်ထို့အပြင်လုပ်ငန်းနေရာထိုင်ခြင်းနဲ့ပတ်သက်ရင်မကောင်းတဲ့အတိုက်အခိုက်အတက်ပညာလောကီအစီရင်နေနဲ့ပြုစားတိုက်ခိုက်ခံရတတ်ပါတယ်ဂယုစိုက်စင်ကျင်ပေးပြီးတော့သူများကျွေးစာ
ကန်းစာလေးတွေကိုတော့အလောတကြီးအငတ်မရစားသုံးတာမျိုးလေးတွေမပြုတ်လို့စီလိုချောင်းဆုံးတိုက်တတ်တိုက်နတ်တိုက်လေးတွေကျုံဝတ်တက်ကြောင်းထထောင်ပြောကြလို့ပါတယ်လက်ရှိမှာရိုးရအိမ်တွင်မိနေတာမျိုးမိမိရဲ့ရိုးရနတ်ကိုနော်မေးလျော့နေတာမျိုးတွေကြောင့်လဲလက်ပိတ်နိုင်တဲ့အတွက်မိမိတို့ရဲ့ရိုးရအိမ်တွင်ကိုလက်ဖက်ဆက်တာမျိုးလေးတွေစတိပေါ့နော်ဆက်တာမျိုးလေးတွေပြုမှုဆောင်ရွက်လှုပ်ဆောင်စီလိုကြောင့်ဆရာကထထောင်ပြောကြလို့ပါတယ်မိမိအနေနဲ့ကိုကိုကိုကံညံ့ပြီလို့ထင်တဲ့တောက်ကြသားသမီးမိတ်ဆွေများမိမိရဲ့ဝိလျာစအဝိအစားလေးကိုမိမိထက်ငယ်သောအသက်အားဖြင့်လည်းငယ်သောနွမ်းပါသောသူမျိုးတွေကိုစွန့်ကြဲပေးကမ်းတဲ့ကုသိုလ်လုပ်လိုက်ပါတမဟုတ်ချင်းပြန်လဲတိုးတက်ပြီးကံကောင်းမှုတွေရရှိလာပါလိမ့်မယ်ခင်ဗျာသူများပေးတဲ့အဆောင်လေးဘာသာရေးဆိုင်ရာရုပ်ထုတွေဝင်တာအားနည်းစီပါတယ်ဘုံကြီးပုံတွေယဟန်ပုံတွေအဆောင်လက်ဖွဲ့ပစ္စည်းတွေအတက်နိုင်ဆုံးအစ်စ်မဝင်ပါစီပါနဲ့ခင်ဗျာနော်တတိထားအစီအစဉ်ပေးဖို့လိုအပ်ပါတယ်ထို့အပြင်မိတ်ဆွေတို့အကျိုးပေးအားသာစေတဲ့မပေးရမပါတာတွေပဲဆရာတလဆက်နဲ့ဆက်ပြောပါမယ်ဒီကာလအတွင်းမှာအင်္ဂါသာသမီစနေသာသမီတွေနဲ့တွဲဖက်လုပ်တာမျိုးတွေအားနည်းစီပါတယ်တပည့်လက်သားသာသမီကိစ္စတွေမှာတော့အားနည်းစီပါတယ်နိုင်ငံခြားခရီးသွားပတ်စုဗီဇာလုပ်ငန်းတွေနဲ့ပတ်သက်လို့ချင်းဂရုစိုက်ပါအားနေစီပါတယ်ထို့အပြင်နေရာထိုင်ခင်းနဲ့ပတ်သက်လို့ရှင်အစာဦးနဲ့ပတ်တိုင်းစတင်ဆောက်တာတော့မကောင်းပါဘူးခမရသို့မဟုတ်မဖြစ်မနေဒီလိုကိစ္စရက်တွေကိုပြုမှုဆောင်ရွက်တာရတော့မယ်ဆိုရင်တဦးတယောက်ရဲ့မိမိမိသားစုဝင်ထဲမှာရှိတဲ့တဦးတယောက်သို့မဟုတ်အိမ်တော်ဖက်ရဲ့အမိနဲ့လှုပ်ဆောင်ပါအချိုးပြေးတဲ့လှုပ်ဆောင်တဲ့နေသားတွေအနေနဲ့တနင်္ဂနွေတနင်္လာသာသမီတွေနဲ့တွဲဖက်ဆက်တူပေါင်းဆက်အကြံယူလှုပ်ဆောင်ပါကသို့မဟုတ်ဇတိရောင်းမှာရောင်းပြီးလှုပ်ဆောင်လိုက်ပါကအောင်မြင်ခြင်းတွေတိုးတက်ခြင်းတွေရရှိတတ်ပါတယ်အဖွဲ့အစည်းအသင်းအဖွဲ့နဲ့ပတ်သက်လို့ရှိရင်ထင်ပေါ်မှုကြော်စုံးမှုအတင်ရရှိတက်ပြီးတော့အခါလုပ်ငန်းကင်ကန်းနဲ့ပတ်သက်ရင်လုပ်ငန်းကင်ကန်းနဲ့ပတ်သက်လို့ဦးစီးဦးဆောင်လှုပ်လိုက်ပါငကူကရက်တက်နေသောနားထားရသောမပြီးမပြတ်သေးသောကိစ္စတွေကိုချေတိုးဆောင်ရပြောဆိုပါလက်လွန်ထားတဲ့ငွေကြီးတွေကိုရဲရဲဝံ့ဝံ့ပြောဆိုပြီးတော့မျက်နှာချင်းဆိုင်ဖိတူဖိတောင်းခံပါပြောဆိုပါရရှိတက်သောအပတ္တကာလဖြစ်ပြီးတဲ့အခါလူငယ်ရဲ့ရှည်ရေးမှာတော့မျက်နှာအင်မတန်ပွင့်လန်းသောကာလဖြစ်တဲ့အတွက်ကြောင့်မလို့အဲဆရာနီပါချောနာနိုင်တဲ့ကာလဖြစ်တဲ့အတွက်ကြောင့်ဟောဟိုဘယ်လိုပြောမလဲမေတ္တာရေးဆန်အင်မတန်အာသာကောင်းမွန်ပြီးတော့ကြီးစားရနိုင်တဲ့ဗျာနော်တို့ရတွင်အိမ်အောင်လက်ကြတော့မဖြစ်စေနဲ့အိမ်အောင်ပြုရင်တော့တမီးကြီးစားတဲ့အနေနဲ့စိတ်ဆက်ခြင်းလက်တက်ခြင်းမင်္ဂလာမှာတော့လက်ရှိကာလမှာမတိုင်မြင်တင်မှုထိုတို့ပြုမှုဆောင်ရက်လိုက်မှာခါမှအကြောင်းမျိုးမျိုးနဲ့စိတ်ကောက်ရတာမျိုးလေးတွေအရင်ဖြစ်ရတာမျိုးအဆက်အသွယ်ပြရတာမျိုးလေးတွေကြုံတဲ့ကြောင်းထက်လောင်းကျွန်တော်အနေနဲ့ဟောကြားလိုက်ပြရစေခင်ဗျာဆရာအိုးရင်ကနေကဆရာကိုအိုးရင်ကနေကအမြဲကြည့်တယ်တဲ့လေးဆရာလေးအခုလည်းယုံကြည်ပါတယ်ဟောနေတာလေးကြည့်ပြီးရေဒီယာလေးတွေလုတ်ပါတယ်အယမ်းမှန်ပါတယ်ကျေးဇူးတင်ပါတယ်ခင်ဗျာနော်အမိတ်ဆွေတို့ဒီကာလအတွင်းမှာအိုးအိမ်ရှမ်းပြည်ဝယ်တာတော့ကောင်းပါတယ်မြေယာဝင်တတ်ပါတယ်ငကူကအမှုကိစ္စအမွေကိစ္စမပြီးမပြတ်ရင်ပြောဆိုဆောင်ရွက်ပါရရှိနိုင်ပါတယ်လက်လွန်ထားတဲ့ငွေကြီးတွေမှာရဲရဲဝံ့ဝံ့ပြောဆိုပါအိမ်အောင်ဘက်ရဲ့အကြံစီအကူအညီတွေကိုရရှိပိုင်ဆိုင်အောင်စွန့်ဆောင်ပါလင်ယောက်ျားအိမ်အောင်ဘက်ဇနီးမယားရဲ့အိမ်အောင်ဘက်ရဲ့ငွေကြေးအကူအညီထောက်ပံ့အကြံဉာဏ်ကောင်းတွေကိုရရှိတတ်ပါတယ်။ငကူကဝေးကွာနေတော့အိမ်မိသားစုဝင်တွေနဲ့ပြန်လဲစုံစည်းရတတ်ပါတယ်။မိတ်ဆွေဟောင်းတွေရဲ့အကူအညီကြီးကြီးမားမားကိုရရှိတတ်ပါတယ်။ထို့အတူပဲလေဗင်းတရှိရှိနဲ့စနေတွေအိတ်ရှင်နဲ့တောင်းပန်ပါတယ်ခင်ဗျာနော်။ထို့အတူပဲမိတ်ဆွေတို့ဟိုဒီကာလအတော်တွေမှာအများနဲ့ပတ်သက်တော့အဖွဲ့အစည်းနဲ့ပတ်သက်တော့လူမှုရေးကိစ္စတွေကိုပုံမဆွမ်းဆောင်ဆောင်ရွက်ပါကမိမိရဲ့ကံဟာတိုးတက်နိုင်ပါတယ်ခင်ဗျာ။ထို့အပြင်နော်ဟိုအသက်ကြီးသူနော်ဟိုဘဝရဲ့အဆရှိတဲ့အရာမျိုးလေးတွေလှူဒန်းခြင်းပေးကမ်းခြင်းစွန့်ကြဲခြင်းလုပ်ငန်းတွေကိုပြုမှုဆောင်ရွက်ရင်အာသာကောင်းမှုပြီးတော့ထင်ပေါ်နိုင်ပါတယ်မထင်မှာပဲခရီးသွားရတတ်ပါတယ်ရဝေးခရီးသွားမိသားစုအရင်းအချာတွေနဲ့ပြန်လဲဆုံသွားတတ်ပါတယ်အလှကြီးကြီးလှူဒန်းရတတ်ပါတယ်တရားဆောင်နေလျက်ကိုငွေကူတွေးတဲ့အခါငွေကြီးအကူအညီလေးတွေအလှခံဌာနတွေတွေးတဲ့အခါငွေကြီးအကူအညီလေးတွေလှုပ်ဆောင်ဆောင်ရွက်ရင်အာသာကောင်းမှုတိုးတက်ပြီးတဲ့အခါအဆင်ပြေနိုင်ပါတယ်ငကူကဟုတ်လေနဲ့ပတ်သက်ပြီးလေဖြန့်လေဖြန့်ဖြစ်နေသွားတယ်ရှည်လက်နာကျင်ကြိုက်ခဲ့ပြီးမပြောင်းမကင်းဖြစ်နေတယ်မိတ်ဆွေများဒီကာလအတွင်းမှာအကူအညီတောင်းခံတာမျိုးရရှိအောင်တောင်းဆိုတာမျိုးစွမ်းဆောင်တာမျိုးဟာမိတ်ဆွေတို့အတွက်ဒီကာလအတွင်းမှာတိုးတက်ပြီးတော့ကောင်းမွန်နိုင်ပါတယ်ထို့ပြင်မိတ်ဆွေတို့အဖို့မိမိရဲ့အိမ်မက်ထဲမှာယဟန်တန်ကဖယားစီပဒဝန်ကိုဆွေရင်မတ်တော့အိမ်မက်မျိုးတွေကိုမတ်တဲ့အခါမှာတော့မိတ်ဆွေတို့အဖို့အလူဒါနာကြီးကြီးလှူရတော့မယ်လို့အမှတ်ယူလိုက်ပါခင်ဗျာတို့အပြင်ငွေကြီးကိစ္စအဆက်ဆက်ရဲ့အောင်မြင်တိုးတက်စေရန်အတွက်ဆိုလို့ရှိရင်တော့မြက်စွာဘုရားမှာမြက်စွာဘုရားမှာ
เนาะမြတ်စွာဘုရားမှာဘာလို့အောင်လဲဆိုတော့ငွေကြီးကိစ္စအစင်ပြအောင်မြင်စေဖို့အတွက်ဆိုမြတ်စွာဘုရားမှာဟိုငွေကြီးလေးတွေကိုကတော်လေးနဲ့เนาะဖန်ပကတ်ဟိုဘယ်လိုပြောရရင်ရေနွေးခွက်တေးသေးလေးတစ်လုံးနဲ့မှမြတ်စွာဘုရားကိုငွေကြီးငွေတရွက်ပေါ့เนาะကတော်လေးလို့ထိုးထားလိုက်ပါဒါဆိုရင်တောက်ကြသားသမီးမိတ်ဆွေများငွေကြီးကန်နေဝင်လာပြီးတော့တိုးတက်နိုင်ပါတယ်ခင်ဗျာเนาะအမှုကိစ္စအမွေကိစ္စတွေပြောဆိုဆောင်ရွက်ပါမြေယာကိစ္စလုပ်ငန်းကိစ္စတွေပြောဆိုဆောင်ရွက်ပါအထက်လူကြီးအကြီးအကဲတွေရဲ့မျက်နှာသာပေးမှုတွေကြုံရတတ်ပါတယ်ငကိုကအလုတ်ချာနေတဲ့မိတ်ဆွေများအလုတ်တက်ရရှိပြီးတော့တိုးတက်နိုင်ပါတယ်အလုတ်ငန်းကန်ငန်းနဲ့ပတ်သက်လို့ရှိရင်ပြောဆိုဆောင်ရွက်နိုင်ပါတယ်ငကိုကမိမိအပေါ်နားလည်မှုလွဲ့အထင်လွဲ့နေတဲ့ကိစ္စတွေမှာလက်ရှိမှာတော့မျက်နှာရှင်းဆိုင်ပြီး face to face ဖြေရှင်းလို့ကောင်းပါတယ်အကျိုးပေးသောနေသားအနေနဲ့တနည်းငွေတနင်္လာသားသမီးတွေနဲ့အကျိုးပေးနိုင်ပါတယ်။ပကြီပပုဗေဒင်ဗေဒတရုပ်ဆောင်အစိုးအခအနုပညာတုခုမနဲ့ပတ်သက်တာမျိုးအွန်လိုင်းဆိုရှယ်မီဒီယာနဲ့ပတ်သက်လို့တိုးချဲ့ရောင်းတာမျိုးဝယ်တာမျိုးတွေမှာတော့ချိန်တိုးဆောင်ရလှုပ်ဆောင်လို့ကောင်းသောအပတ်တာကာလအပိုင်းခြားဖြစ်ပါတယ်ဆိုတဲ့အကြောင်းနဲ့เนาะလက်ရှိမှာမိတ်ဆွေတို့အဖို့ဟိုဘယ်လိုပြောရမလဲအတက်နိုင်ဆုံးမိမိအနေနဲ့အလုပ်ဟောင်းနေရက်တက်နေတဲ့အလုပ်တွေကိုစူးစမ်းဆွမ်းဆောင်နိုင်ပါကြောင်းဆရာကထပ်လောင်းပြောကြားလိုပါတယ်ငွေကြေးနဲ့ပတ်သက်လို့လည်းအခက်အခဲပါမှတော့မတွေ့ရပါဘူးတို့အပြင်မိတ်ဆွေတို့ဒီကာလအတော်အတွင်းမှာအကျိုးပေးတဲ့အရာဟာတော့အရှိမြောက်တောင်းအရာသို့မဟုတ်အရှိစူးစူးအရာတွေကိုခရီးထွက်တာမျိုးဟိုမိမိတို့ရဲ့ကံဟာအာသာကောင်းမွန်ပြီးတဲ့အခါအယောင်နေနဲ့ဆိုရင်တော့ခရမ်းရောင်အပြာရောင်အပန်းရောင်တွေဗန်းများပါတော့အယောင်တွေကိုဝတ်ဆင်ဆောင်ရွက်ပါအရေးကြီးတဲ့လုပ်ငန်းတွေကိုပြောဆိုဆောင်ရွက်တဲ့အခါမျိုးတွေကြာရင်မိမိအိမ်ကမထွက်မီအိမ်အပေါက်ဝါမှာအမွေးနှံ့တာလေးစွဖြန်းပြီးတော့တိုင်တယ်တို့ပြောဆိုရွတ်ဆိုပြီးတော့ဆောင်ရွက်ပါကအောင်မြင်ခြင်းနဲ့တိုးတက်ခြင်းညရှိစေပါလိမ့်မယ်။ငွေကြီးကံကောင်းစေပြီးအဆက်ဆက်ရရအောင်မြင်စင်ပြီးတိုးတက်စေရန်အတွက်ငွေကြီးကံအားကောင်းစေရန်အတွက်ပြုလုပ်ရမယ်ရတရားအနေနဲ့ဆိုရင်တော့ကြွေပကံများတစ်ချက်ထဲမှာလက်ဖက်ကကိုးပုံပုံမှာအလဲမှာတောက်ရီတစ်ခွက်ထဲအလဲမှာစင်ပြီးထွင်းကြွေပကံများတစ်ချက်ထဲမှာလက်ဖက်ကကိုးပုံပုံလက်ဖက်ကကိုးပုံပုံဘလုံးပုံပုံစားသလိုပုံရတယ်နော်လက်ဖက်ကကိုးပုံပုံတောက်ရီကတခွက်တဲ့ဒါပြီးတဲ့အခါအလဲမှာစင်မီထွင်းပြီးတရှုပ်မိတ်ဆွေဟောင်းနေတည်တယ်ဒီရတရားနော်အလဲမှာစင်မီထွင်းပြီးတော့မြက်စွာဖရားမှာငွေကြီးကံကောင်းစီရန်ဆူတောင်းလိုက်ပါကတောက်ကြတာသူမိတ်ဆွေများအခက်အခဲတွေပြေပြောက်လို့အကြအတဲတွေမရှိဘဲနဲ့အဆက်ဆက်အရာရာမိတ်ဆွေတို့အဖို့ကံကောင်းလာပါလိမ့်မယ်အကျိုးပေးတဲ့ကဏ္ဍအခရာအနေနဲ့တက်ကဏ္ဍနှစ်ကဏ္ဍငါးကဏ္ဍ၆ကဏ္ဍနေအကျိုးပေးပါတယ်တင့်နဲ့ငါးလျှောက်ကဏ္ဍတွေအကျိုးပေးကြောင်းဆရာကပြောရင်းနဲ့တောက်ကြတာသူမိတ်ဆွေများအားလုံးအဆဆအရာရာအောင်မြင်တိုးတက်ပြီးတော့အစဉ်ပြေကြပါစီကျောင်းဆရာကမေတ္တာပို့ဆူတောင်းရင်းနဲ့တောက်ကြသားသမီးမိတ်ဆွေတွေအခက်အခဲတွေကနေရုန်းကန်ကြော်လွှားကြိုးစားနိုင်ကြပါစီကျောင်းဆရာကမေတ္တာပို့ရင်းနဲ့စနေသားသမီးမိတ်ဆွေများအလုံး2024ခုနှစ်တလပိုင်း23ရက်နေ့ကနေလကုန်အတွင်းမှာစနေသားသမီးမိတ်ဆွေတွေလက်ရှိကာလအတော်အတွင်းမှာမိတ်ဆွေတို့ရဲ့စိတ်ထဲမှာဒေါသတွေကြီးနေသောကာလဖြစ်ပါတယ်တခုခုကိုစိတ်တိုင်းမကြတာမျိုးတခုခုဆိုဓကနေရှိရင်ဒေါသနဲ့တုံ့ပြန်မှုတခုခုဆိုရင်ဝုန်းကနေတုံ့ပြန်မှုအလင်းစလိုဆုံးဖြတ်ချက်မျိုးလေးတွေကိုအတတ်နိုင်ဆိုမလုပ်ဆောင်ဖို့လိုအပ်ပါတယ်ဒေါသနဲ့ဆုံးဖြတ်တဲ့ကိစ္စအမပါတတ်ပါတယ်မိမိအပေါ်အပြိုင်ဆိုင်နေပေါ်လာတတ်သောကာလဖြစ်တဲ့အတွက်မခံသည့်မခံတာတောက်တစ်ခေါက်ခေါက်စွတ်တတ်တတ်ဖြစ်နေတတ်သောကာလဖြစ်တဲ့အတွက်ဒေါသလေးတွေကိုအတတ်နိုင်ဆိုလျှော့ပါစနေသားသမီးမိတ်ဆွေတွေဒေါသကြီးတာကိုဆရာသိပါတယ်သို့သောဒေါသလေးတွေလျှော့ပါနော်ဟိုဒေါသနဲ့မတုံ့ပြန်ပါနဲ့ပြီးတဲ့အခါလက်တလုံးမှာဟိုဒေါသနဲ့တုံ့ပြန်တဲ့ကိစ္စရက်တွေအလင်းစလို့ဆုံးဖြတ်တာမျိုးလေးတွေကိုမပြုမှုမဆောင်ရွက်ဖို့စန္ဒီသသမီးမိတ်ဆွေများကိုဆရာအနေနဲ့အကြံပေးလိုပါတယ်ခင်ဗျထို့အပြင်စန္ဒီသသမီးမိတ်ဆွေတွေဒီကာလအတော်အတွင်းမှာနော်မိမိရဲ့လုပ်ငန်းပြိုင်အလုပ်တူရာထူးတူအလုပ်တင်တဲ့ပတ်သက်လို့အပြိုင်ဆိုင်အတိုက်ခိုက်လေးတွေပေါ်နေတတ်ပါတယ်အပြိုင်ဆိုင်အတိုက်ခိုက်လေးတွေကသဘုတ်လေးလင်းပြောရတာမျိုးလူမှုရေးကိစ္စလေးတွေမှာမဟုတ်မဟက်ရိုးစွတ်တာမျိုးလေးတွေကြုံရတတ်တဲ့အတွက်လက်ရှိကာလမှာအရာရာကိုချင်းလေချုပ်လေဖြစ်ရတတ်တဲ့အတွက်ဒုံခန်းဘုဒ္ဓဘုရားကယူဆိုင်မနေပဲကိုယ့်ရဲ့လှုပ်ရှားရှိတဲ့အလုပ်တွေကိုသာစွန့်စွန့်တမှန်လှုပ်ဆောင်ပေးဖို့လိုအပ်ပါတယ်ကျမ်းမာရေးနဲ့ပတ်သက်လာရင်တော့ဝမ်းပြဝမ်းလျှောတာမျိုးဝါရုံးနဲ့ပတ်သက်တော့အစာအိမ်လေအောင်တာမျိုးလေးတွေအနည်းငယ်ကြုံရတတ်တာမျိုးလေးတွေဖြစ်ရတတ်တဲ့အတွက်တတိသားစားသုံးပြီးတော့လိုအပ်ကြောင်းဆရာကထပ်လောင်းပြောကြားလိုပါတယ်ခင်ဗျငွေကြီးနဲ့ပတ်သက်လာရင်တော့ငကိုကအချိန်မှာလအဆာမှာခက်ခဲကြက်တဲမှုတွေကြုံခဲ့ရမှာကိုတော့ဆရာတွေ့ရပါတယ်တို့ရတွင်လက်ရှိမှာတော့အခက်အခဲတွေကနေပြန်လဲထွန်းတောက်ပြီးတော့အောင်မြင်လာမဲ့အတိုင်းတာအပိုင်းရှားမျိုးကိုကြုံလာတတ်ပါတယ်အထူးသဖြင့်လူမှုရေးကိစ္စတွေမှာညံ့ပါတယ်အပေါင်းအသင်းကိစ္စလူယုံကိစ္စမိတ်ဆွေဟောင်း
ရာထူးတူလုပ်ငန်းတူကိစ္စမိမိရဲ့အိမ်သွေးရဲ့အတွေ့အကြုံလူမှုရဲ့ကိစ္စမျိုးလေးတွေမှာအတတ်နိုင်ဆုံးဖွင့်ပြောတာမျိုးလေးတွေမလုပ်ပါနဲ့ဟုတ်ကဲ့အစတည်းအမှန်နေပြီတဲ့အမလေးလေးလူမှုရေးကိစ္စလေးတွေမှာမလုပ်ဆောင်မဆောင်ရဖို့လိုအပ်ပါတယ်ရာထူးတူလုပ်ငန်းတူတွေရဲ့အတိုက်အခိုက်လေးတွေကြုံရတတ်သောကာလဖြစ်ပါတယ်အိမ်တွင်းရဲ့ပြဿနာအချို့မိသားစုနဲ့ပတ်သက်လာရင်မျက်နှာရှင်းဆိုင်ရင်ကိုပြဿနာတက်ရတာမျိုးမိသားစုနဲ့ပတ်သက်လို့တဦးနဲ့တူတယောက်နဲ့တယောက်စကားမြန်ရင်ဖြစ်ရတာမျိုးလေးတွေစိတ်တိုင်းမကြရတာမျိုးလေးတွေချွေရတက်တော့ကြောင့်တတိတားစင်နေပေးဖို့လိုအပ်ကြောင်းဆရာကထားလောင်းပြောကြားလိုပါတယ်ချွေမဝင်တင်တော့ကာလဖြစ်ပါတယ်ချွေနဲ့ပတ်သက်လာတဲ့အခါမှာဟုတ်ချွေဝင်လို့လက်ပိတ်တာမျိုးလေးတွေဖြစ်ရတတ်တယ်အထူးသဖြင့်အလှပရေးရာတွေအလှကုန်းတွေအဝတ်အစားတွေအတက်နိုင်ဆုံးမဝယ်ဘူးဆရာကအတိပေးအကြံပေးလိုပါတယ်ခမရထို့ပြင်ဟိုမြေယာကိစ္စအမှုကိစ္စအာမခံကိစ္စအမွေကိစ္စတွေကိုအတတ်နိုင်ဆုံးမဆောင်ရွက်မပြုတ်မှုဘူးလိုအပ်ကြောင်းနဲ့အကယ်၍မဖြစ်မနေပြောင်းဆောင်ရွက်ရမယ်ဆိုရင်တော့တဦးတယောက်ကိုစတိဆောင်ရွက်ခိုင်းတာမျိုးကိုစလဲခံပြီးတော့ဆောင်ရွက်ခိုင်းတာမျိုးပြောဆိုခိုင်းတာမျိုးလှုပ်ဆောင်ပေးဖို့လိုအပ်ပါတယ်အဲငကူကမိမိတို့ရဲ့အိမ်အောင်ဖက်မသိအောင်ပြုတ်လှထားသောငွေကြေးကိစ္စအဝဝတွေကိုအရန်တော်တော်ဆရာငယ်တယ်မလဲအဲငွေကြေးကိစ္စအဝဝရီအိမ်တော်ဘက်နဲ့ပတ်သက်ပြီးမသိအောင်ပုံရှုလှုပ်ထားတဲ့ကိစ္စတွေဟာဘူးပေါ်တယ်လို့ပေါ်လာရတက်ပြီးတော့အဲကောင်းတာဆိုရင်ကောင်းမယ်မဲ့ဆိုတာဆိုရင်ဒဏ္ဍတံပေါ့ဖြစ်ရတတ်ပါတယ်ထို့အတူမိတ်ဆွေတို့အနေနဲ့ဒီကာလအတွင်းမှာလက်ရှိအပိုင်းရှားကာလအတော်အတွင်းမှာဆိုရင်တော့အမှုပညာသမားတွေတတိထားစင်ကျင်ပေးပါထင်ပေါ်ကြော်ကြားမှုဟာမကောင်းတဲ့တည်နေမဟုတ်မဟုတ်တည်နေနဲ့ကြော်စောတက်သောကာလဖြစ်တဲ့အတွက်နော်မိတ်ဆွေတို့ဘယူဆိုင်စင်ကျင်ပေးဖို့လိုအပ်ပါတယ်လူယုံမလွယ်ပါနဲ့အလောင်းကစားအပြော်ပါမလုပ်ပါနဲ့အတတ်နိုင်ဆုံးစင်ကြံတတိထားပြီးဖို့နဲ့အထုသဖြင့်ဘဝရဲ့ကြီးမားသောအပြောင်းလဲကြီးတွေဖြစ်သွားတတ်ပါလေ။ဒါကြောင့်ကောင်းတဲ့အပြောင်းလဲမှာဒီလိုကိစ္စမျိုးတွေမှာမရှိနေတဲ့အတွက်တတိထားစင်ကြံပြီးဖို့လိုအပ်ကြောင်းထပ်လောင်းပြောကြားလိုပါလေ။အထုသဖြင့်အဝါရောင်သို့မဟုတ်အပြာရောင်တွေကိုအတတ်နိုင်ဆုံးစင်ကြံတတိထားဝတ်ဆင်ပေးဖို့လိုအပ်ပါလေ။နော်အကယ်၍မိတ်ဆွေတို့အဖို့အာမခံကိစ္စအဝဝတွေမပြုတ်လို့မဆောင်ရွက်ပါနဲ့အာမခံကိစ္စတွေသူတစ်ပါးအပေါ်တူတယောက်ပေါ်အာမခံကိစ္စပြဿနာဖြစ်ရံဖြစ်စကားများရတတ်တော့သို့မဟုတ်ဟိုကောင်းခံရတတ်တော့ကာလဖြစ်တော့အတွက်တတိထားဆင်ကျင်ပေးဖို့လိုအပ်ပါတယ်ခရီးထွက်တာမျိုးတွေကောင်းပါတယ်ခရီးသွားကိစ္စတွေပေါ်ပေါက်လာရတတ်ပါတယ်ညီကိုမောင်နှမကိစ္စမျိုးလေးတွေမှာစိတ်ချမ်းသာစရာသတင်းမျိုးတွေကြားရတာမျိုးကြုံရတာမျိုးကြားရတတ်ပါတယ်ငွေကြေးနဲ့ပတ်သက်ရင်ခရီးထွက်မှာငွေကြေးကန်ကောင်းတာမျိုးအပြင်ခရီးသွားလုပ်ငန်းတွေကြောင့်ဆက်သွယ်ရေးလုပ်ငန်းတွေကြောင့်စီးပွားလုပ်ငန်းတွေကြောင့်နိုင်ငံခြားခရီးသွား passport ဗီဇာလုပ်ငန်းတွေချေတိုးဆောင်ရလှုပ်ဆောင်လို့ကောင်းသောကာလဖြစ်ပါတယ်။အစုချေရကွန်ပျူတာကကြောက်အဆရှိတဲ့လုပ်ငန်းတွေအုပ်သက်တန်တွအဆရှိတဲ့လုပ်ငန်းတွေစီးပွားဆိုင်ရာလုပ်ငန်းဆက်သွယ်ရေးဆိုင်ရာလုပ်ငန်းခရီးသွားအပြောအဆိုအလှပဖန်စီပစ္စည်းအဆရှိတဲ့ရောင်းနာဝယ်ရာအမှုပညာ online social media နဲ့ပတ်သက်လို့ချေတိုးဆောင်ရလှုပ်ဆောင်လို့ကောင်းပါတယ်။အဟောင်းတွေဟာထင်မှကြံကြတတ်ပါတယ်လုပ်ငန်းဟောင်းအလုပ်ဟောင်းတွေလှုပ်ရှင်းထက်အလုပ်သစ်အကြံသစ်အတွေးသစ်တွေကိုစွမ်းဆောင်နိုင်တာကပုံမအသာကောင်းမှတိုးတက်ပြီးတော့အကူအညီတွေရရှိတတ်ပါတယ်အဲမျက်စိနဲ့မြင်သာအောင်ပြောရရင်လက်ရှိကာလဟာစက်တူလုပ်ငန်းတွေပေါင်းစပ်လုပ်ငန်းတွေเนาะအလုပ်သစ်လုပ်ငန်းသစ်လုပ်ငန်းတွေလှုပ်ဆောင်ရကောင်းသောကာလဖြစ်ပြီးတဲ့အခါရာထူးငကူကပြောင်းကျင်တဲ့မိတ်ဆွေများရာထူးပြောင်းလို့တဲ့မိတ်ဆွေများရရဲ့ဝုန်းဝုန်းနဲ့ပြောင်းရွှေ့လှုပ်ဆောင်ပါရာထူးပြောင်းခြင်းရာထူးတက်ခြင်းနယ်ပြောင်းခြင်းရာထူးတိုးခြင်းတွေကြုံရတတ်ပြီးတော့အထက်လူကြီးအကြီးအကဲတွေရဲ့ကူညီဆောင်မမှုတွေကိုရရှိတတ်သောကာလဖြစ်တယ်လို့လက်ရှိကာလမှာမိမိရဲ့အကြံစီအတွေ့အခေါ်တွေကိုမလိုအပ်ဖဲမလိုအပ်ဖဲနဲ့ပြောဆိုဖွင့်ပြောတာမျိုးလေးတွေမလုံဆောင်ဘူးနဲ့အဖြတ်သဘောတွေမနာလိုဝင်တုံမှုတွေကြုံရတတ်ကြောင်းဆရာကထပ်လောင်းပြောလိုပါတယ်အတတ်နိုင်ဆုံးအိမ်သွင်းရေးပဋိပက္ခမိသားစုဝင်တွေနဲ့ပတ်သက်လို့အိမ်သွင်းရေးလူမှုရေးပဋိပက္ခလေးတွေဖြစ်ရတတ်တယ်ငဘူကအားနည်းချက်ကိုထိုးနှက်ခံရတတ်သောကာလဖြစ်တဲ့အတွက်မိမိတို့ငဘူကအားနည်းချက်တွေကိုလည်းဂယုမဆိုင်ဆရာရဲ့လိုက်ကိုလွမ်းနေတာတဲ့ဆရာလေးလွမ်းပါတယ်အားလုံးနော်ဂယုမဆိုင်ဖဲနဲ့ချစ်တို့ဆောင်ရပေးဖို့လိုအပ်ပြီးတော့သူများပြောတာအခုဟောနေတာဗာနေနံလေတဲ့စနေပါခမရတော်နွဲ့เนาะတို့တို့မိတ်ဆွေတို့ဒီကာလအတော်အတွင်းမှာလူမှုရေးကိစ္စအတတ်နိုင်ဆုံးလျှော့ပေးဖို့လိုအပ်ပါတယ်เนาะအဖွဲ့အစည်းအပေါင်းစုနဲ့ပတ်သက်ပြီးတော့စေတနာတွေဝေဒနာဖြစ်ရတတ်တော့အပတ်တာအပိုင်းရှာဖြစ်ပါကြောင်းဆရာကထပ်လောင်းပြောလိုပါတယ်စာတပ်ကုန်ကိစ္စလေးတွေစံစီစေစားဆက်ပစ္စည်းနဲ့ပတ်သက်တာလေးတွေအကျိုးပေးအားသာကောင်းမွန်ပြီးတော့စာရုပ်စာတမ်းကိစ္စအစရှိသောကိစ္စခရီးသွားကိစ္စငွေကြေးကိစ္စအဝဝကိုစွမ်းဆောင်ပြီးကိုကိုတိုင်းချစ်လို့ဆောင်ရွက်ပြီးအောင်မြင်အောင်က
ကိုကိုယ်တိုင်ဦးစီးဦးဆောင်ပြီးလှုပ်ဆောင်ပေးဖို့လိုအပ်ပါတယ်။ငါကမိမိရဲ့အိမ်တော်ရဲ့အိမ်တော်ဘက်နဲ့ပတ်သက်ပြီးဦးစီးဦးဆောင်လုပ်နေတဲ့အစင်မပြေဦးဆိုကိုကိုယ်တိုင်ငါ့ကိုရောင်းကွာဆိုတဲ့ဇတိမျိုးတွေယူပြီးတဲ့အခါမိမိအမိခံပြီးတော့ထင်ပေါ်ကျော်စားအောင်မြင်အောင်ရဲရဲဝံ့ဆောင်ရွက်လှုပ်ဆောင်လို့ကောင်းပါတယ်။တပည့်လက်သားတသမီရရှိတာမျိုးအကူအညီထောက်ပံ့နေရရှိတာမျိုးဂျုံကတက်ပြီးထူးထူးခြားခြားပဲဒီကာလမှာဆွေမျိုးသားချင်းတွေရဲ့အကူအညီညီကိုမောင်နှမတွေရဲ့အထောက်အပံ့နေအကူအညီတွေကိုရရှိတတ်သောကာလအပိုင်းခြားဖြစ်ပါတယ်လူငယ်တွေရဲ့ရှေ့ရင်မှာတော့မျက်နာပွင့်လန်းခြင်းဖူးစာဘတ်ပေါ်ရှင်မျိုးတွေဂျုံကတက်ပါတယ်ထို့အပြင်လက်ရှိမှာမိတ်ဆွေတို့အဖို့ဟိုအိမ်ဆောင်ပြုခြင်းစိတ်ဆက်ခြင်းလက်ထက်ခြင်းမင်္ဂလာပြုလုပ်လို့ကောင်းပြီးနှစ်လွာပေါင်းမှာတရွတ်ဆိုတော့မိတ်ဆွေများစနေများเนาะအဲခင်ထားလင်များပြီမဟုတ်ပဲအဲဆိုလိုလားเนาะအိမ်ဆောင်ပြုစိတ်ဆက်ရအတွက်ကိုဟိုခူးစာဘက်ဖြစ်တိုင်းမင်းနှီးတော်ပြောဆိုဆောင်ရွက်ရင်ကောင်းသောကာလဖြစ်ပါတယ်ဇာလည်းထွက်လာရင်စွာခနဲ့စက္ကနဲ့เนาะဆိုတော့ဟိုပြီးတဲ့အခါလက်ရှိမှာယင်စက်ပစ္စည်းဝယ်လို့ကောင်းပါတယ်ဝင်လို့ကောင်းပါတယ်ဝင်ရတတ်ပါတယ်ဒါပေမဲ့ဖုံးပတ်စံပစံအေးအပြောက်ချလေးတွေအယိုးဆွအဆွဲလေးတွေဂျုံဝတ်တက်ပါတယ်ခြေလက်ဆော့တော့အေးအိမ်အောင်ရှင်များအနေနဲ့ဂယုဆိုင်ပေးဖို့လိုအကြောင်းဆရာကထလောင်းအကြံပေးလိုပါတယ်ခမရနော်တို့တို့မိတ်ဆွေတို့ဖို့လက်ရှိကာလအတော့အတွင်းမှာအထူးသဖြင့်ငွေကြေးကိစ္စစကားပြောဆိုမှုကိစ္စဆက်သွယ်ရေးကိစ္စတွေမှာရှေ့တိုးဆောင်ရွက်အားသာစီပြီးတိုးတက်နိုင်ပါတယ်အကျိုးပေးတဲ့ကဏ္ဍအခရာတွေအနေနဲ့နှစ်ကဏ္ဍလေးကဏ္ဍခွန်ရကနန်းနေဟာမိတ်ဆွေတို့ရဲ့ကံကိုတိုးတက်ကောင်းမွန်ပြီးတော့အားသာဈေးနိုင်ပါတယ်အချိုးပြည့်တဲ့အယောင်နေနဲ့အစိမ်းရောင်အနီရောင်အသားရောင်ကြက်သွေးရောင်တွေဟာမိတ်ဆွေတို့ရဲ့ကံကိုတိုးတက်အောင်မြင်နိုင်ပြီးတဲ့အခါ26ရက်နေ့နောက်ပိုင်းဟာမိတ်ဆွေတို့ရဲ့ကံဟာအင်မတန်အားသာကောင်းမွန်တိုးတက်နိုင်ကြောင်းစနေသားသမီးမိတ်ဆွေတွေကိုဆရာကဟောကြားလိုက်ပါရစေခင်ဗျာမိတ်ဆွေတို့ဒီကာလအတော်အတွင်းမှာဟိုဘလို့ပြောရမလဲလက်ရှိကာလအတော်တမှာအကြံစီတဲ့အသွေးတစ်တွေကိုလက်ရှိမှာဆုတ်ကင်ပြီးတော့ရှာမှတ်ရမယ်ကာလဖြစ်ပါတယ်။ရာထူးတိုးနိုင်ပါတယ်။နိုင်ငံခြားနေရာထိုင်ခင်းပတ်စုဗီဇာခရီးသွားပြီးပါတိုင်းတစ်ပါလူမျိုးခြားအကျိုးပေးပါတယ်။လက်စစ်ပစ္စည်းပြန်နားထောင်ရင်ဘလို့လုပ်ရမလဲခဏနေဆရာလိုက်ပြီးနားထောင်ပါနော်။ဆရာခုလိုက်လွှင့်နေလို့မရသေးဘူးနော်။အကျိုးပေးပါတယ်။ထို့အပြင်မိတ်ဆွေတို့အဖို့ဒီကာလအတွင်းမှာညီကိုမောင်နှမဒီရဲ့ဟလာအကူအညီတွေငဘကမတည့်မရှုဖြစ်နေသောပြဿနာလေးတွေကိုစစ်စစ်ဆိုင်ဆိုင်စစ်စစ်ဆက်ဆက်ညှိနှိုင်းပြီးတော့လှုပ်ဆောင်ရင်အာသာကောင်းမှုတိုးတက်နိုင်ကြောင်းဆရာကထပ်လောင်းပြောကြားလိုက်ပါရစေခင်ဗျာဒါအပြင်မိတ်ဆွေတို့လက်ရှိကာလအတော်အတွင်းမှာအကျိုးမပေးစေရာကတော့တနင်္ဂနွေသားသမီးတွေနဲ့တွဲဖက်လုပ်တာမျိုးတွေအားနည်းစေပြီးဗုဒ္ဓဖူးသားသမီးတွေနဲ့တွဲဖက်လုပ်ချက်တွေမှာလှုပ်တာမျိုးလေးတွေဟာထင်ကိုကြံကြနိုင်တဲ့အတွက်ထိုအရာလေးတွေကိုတော့ဂရုစိုက်စင်ကြင်ပေးဖို့လိုအပ်ကြောင်းအကြံပေးပါရစေအထူးသဖြင့်အဝါရောင်ကိုချောင်းမှာရွှေမဝယ်ပါနဲ့လက်ပိတ်တတ်ပါနဲ့အဲရွှေဆိုင်ရတော့ဆရာလာပြီးဆဲတော့မယ်ထို့အတူပဲမိတ်ဆွေတို့အဖို့အဲဒီကာလအတော်အတွင်းမှာဟိုဘယ်လိုပြောရမလဲလက်ရှိကာလအတော်အတွင်းမှာဆိုလို့ရှိရင်တော့ဟိုတရားထိုင်တာမျိုး၂၄ပဋ္ဌာန်းရွတ်တာမျိုးပဋိစိတ်တာမျိုးဘာသာတရားရဲ့တခုခုကိုအဋိဋ္ဌံပြုခြင်းဝင်ခြင်းလှုပ်ဆောင်ပေးဖို့လိုအပ်ပါတယ်ထို့အပြင်မိတ်ဆွေတို့အနေနဲ့လက်ရှိကာလအတော်အတွင်းမှာလူငယ်များအရှိရေးမှာပူဇော်ဖတ်ပေါ်လာတတ်သောကာလဖြစ်ပါတယ်ခင်ဗျာเนาะထို့အပြင်မိတ်ဆွေတို့အနေနဲ့ဒီရဲ့လက်ရှိကာလအတော်အတွင်းမှာတနင်္လာသာသမီတောက်ကြသာသမီတွေနဲ့တွဲဖက်လှုပ်တာမျိုးအကြံပြုလှုပ်တာမျိုးတွေဟာအကျိုးပေးအားသာကောင်းမွန်ပြီးတိုးတက်နိုင်ပါတယ်ခင်ဗျာထို့အပြင်အရှိစုစုအရက်တွေကိုခရီးထွက်ခြင်းမြောက်စုစုအရက်တွေကိုခရီးထွက်ခြင်းဟာကံကောင်းစေနိုင်ပြီးတဲ့အခါအရှိမြောက်တောင်းအရက်ကိုခရီးထွက်တာမျိုးတွေအားနည်းစေပါတယ်မိတ်ဆွေများအတတ်နိုင်ဆုံးစင်ကျင်နိုင်နေဆိုတောင်းစုစုအရက်တွေကိုခရီးထွက်တဲ့အခါကျန်းမာရေးညံ့တတ်တဲ့အတွက်အတတ်နိုင်ဆုံးစင်ကျင်နိုင်ရင်တော့အသက်ကြီးတဲ့မိတ်ဆွေများအဲစင်ကြင်တတိထားပြဖို့တော့လိုအပ်တာပေါ့ဒါအပြင်မိတ်ဆွေတို့ရဲ့ဈေးဆိုင်လုပ်ငန်းရောင်းကုန်တွေရေးကြီးတဲ့လုပ်ငန်းပြောဆိုမှုငွေကြေးဆိုင်ရာကိစ္စတွေပြောဆိုဆောင်ရွက်မှုတွေအဆင်ပြေအောင်မြင်စေရအတွက်ဆိုရင်ဂတ်ထုစာရွက်အပန်းရောင်လေးပေါ်မှာအင်္ဂလိပ်အခရာ A ဆိုပြီးတော့ဘောပင်ဆော့ပင်လေးနဲ့ရေးလိုက်ဘာရောင်နဲ့ရေးဆော့ပင်လေးနဲ့ A ဆိုပြီးရေးလိုက်ပါနော်ဂတ်ထုလေးအောင်ဂတ်ထုစာရွက်လေးမှာအင်္ဂလိပ်အခရာ A ဆိုပြီးရေးပြီးတဲ့အခါအဲ့ဒီ A လေးကို plastic A လေးနဲ့ထည့်ပြီးကုတ်လေးနဲ့ကုတ်ပြီးတော့မိမိရဲ့ပတ်စံ A အတွင်းဖြစ်စေအိတ်ကအတွင်းဖြစ်စေဆောင်ယူပြီးတဲ့အခါအဆောင်အဖြစ်တိမှတ်ပြုပြီးအောင်မြင်မှုကိုရရှိစေမယ်ဆိုပြီးတော့သဘောထားမှတ်ယူလို့ဆောင်ရွက်ပြုမှုပြောဆိုလှုပ်ဆောင်ရင်အာသာကောင်းမှုတိုးတက်ပြီးတော့ကံတရားရဲ့အထောက်ပံ့တွေကိုရရှိစေနိုင်ပါတယ်အလူခံပုဂ္ဂိုလ်တွေယတိယဟန်သူတော်စင်းနည်းနဲ့ကြုံကြိုက်တဲ့အခါမှာကိုလုံးပတိလေးဖြစ်စေတရားရှင်လုံးပတိလေးဖြစ်စေလူဒန်းလိုက်ပါထိုပုဂ္ဂိုလ်တွေနာကအဆောင်လို့
လက်ဖွဲ့တို့ချိမြောက်မှုစမအင်းတို့အဆရှိတဲ့အရာတွေရရှိလာရင်အမြဲတမ်းဆောင်ထားပါလိုအပ်ပါတယ်ကံကောင်းမှုတွေရရှိလိုက်ပါတယ်ရွှေဝယ်လာတဲ့ဆရာဟောစရာမနှက်ပြန်မှာစမဘာဖြစ်ဘူးဆရာလာပေးလို့ရတယ်နော်ဆရာလာပေးထားလေရတယ်နော်မြန်မာဆောင်လာလည်းဘာမှဖြစ်ဘူးနော်ပြီးတော့နောက်တစ်ခုအနေနဲ့အဲလက်ရှိကာလအတွက်ဒီမှာအကျိုးပေးတဲ့အကြောင်းတွေအနေနဲ့ဆိုရင်တော့ကြက်သွေးရောင်းတို့အဲကျက်သွေးရောင်တို့အနီရောင်တို့ထို့အတူအစိမ်းရောင်တို့ဟာမိတ်ဆွေတို့ရဲ့ကံကိုအကျိုးပေးပြီးတဲ့အခါမိတ်ဆွေတို့ရဲ့ကံတရားရဲ့အထောက်အပံ့တွေကိုရရှိစေဖို့เนาะအရေးကြီးတဲ့လုပ်ငန်းတွေကိုလှုပ်ဆောင်ပြောဆိုတဲ့အခါဂတုစာရွက်လေးမှာဆော့ပင်နဲ့ A ဆိုပြီးအင်္ဂလိပ်အခရာနဲ့ရေးရပါမယ် A လို့ရေးပြီး plastic အိတ်ထက်ထက်ကုန်လေးနဲ့ကုတ်ပြီးစောင်းထားပါအားသာကောင်းမှုပြီးတော့တိုးတက်စေနိုင်ပါတဲ့ဆရာငယ်နာပေးနေမိချင်ရင်0939293641 WhatsApp Telegram မှာဆက်သွယ်မေးမြန်းနိုင်ပါတယ် Viber နံပါတ်ကတော့0639505052ဖြစ်ပါတယ်ငွေကြေးကံကောင်းစီပြီးအဆက်ဆက်ရဲ့အစင်ပြေအောင်မြင်တိုးတက်စေဖို့အလို့ငါမိတ်ဆွေတို့ရဲ့ကံတရားရဲ့အထောက်အကူတွေကိုရရှိစေရန်အလို့ငါငွေကြေးအစင်ပြေစေပြီးကိုယ့်ရဲ့ကုန်ပစ္စည်းတွေဈေးဆိုင်တွေရောင်းကောင်းစီဖို့အတွက်မြင့်စွာဘုရားမှာဆိုတော့အကျော်ပေါ့နော်ဆရာတို့အကျော်ကိုလှူတဲ့အခါဘလို့ကျော်ဖြစ်ပြီပေါ့အမဘုရားကျော်လှူလှူပဲခက်အဆက်ရှိတဲ့အကျော်လေးကိုလှူတဲ့အခါရိုးရိုးမလှူဘဲနဲ့သတင်းစာစက်ကူလေးနဲ့ခံလှူနော်အကျော်ဆိုတော့ဆရာပြရမယ်အကျော်ဆိုဒီလိုပေါ့နော်ဒီလိုပကံများထဲမှာဆရာပကံများထဲမှာသတင်းစာစက်ကူလေးကိုအောက်ကခံလိုက်ခံပြီးတော့သတင်းစာစက်ကူလေးကိုခံပြီးတော့လှူလှူပြီးတဲ့အခါမျက်စွာဘုရားမှာလှူပြီးတော့လက်ဝင်ဖို့အတွက်ဆိုလို့ရှိရင်တော့နော်ဟိုလက်ဝင်ဖို့အတွက်ဟိုပါဇက်ကနေပြီးတော့ဖြစ်စီလာပန်လာပန်လာပန်ဆိုပြီးတော့လက်ခုပ်တီးရဖြစ်စီလက်လာပါကိုခေါ်ပြီးရောင်းချင်းဖြင့်ငွေကြေးစင်ပြီးအောင်မြင်တိုးတက်နိုင်မှာအကြောင်းနဲ့မိတ်ဆွေတို့ရဲ့အိမ်ရင်တွင်းမှာပြက်ကြယ်ဟောင်းပြက်ကြယ်ဒိတ်ကုန်နေသောအရာမျိုးတွေနိုင်ရည်ရက်တက်နေတဲ့အရာတွေရှိလို့ရှင်စွန့်ပစ်ဖို့လိုအပ်ကြောင်းပြောလိုပါတယ်အလုပ်ရနေတဲ့စနေသားသမီးမိတ်ဆွေများအလုပ်ရခြင်းတပါဆိုရင်တော့မိမိရဲ့စနေနေ့မှာမိမိအိမ်မှာရှိတဲ့မြတ်စွာဘုရားကိုနွားနို့လူပြီးဆုတောင်းပါနွားနို့လူပြီးအလုတ်ရစေဖို့ဆုတောင်းပါရလာပါပဲဆိုရအကြောင်းဆရာကပြောရင်ကဲစနေသားသမီးမိတ်ဆွေတွေအားလုံးမိတ်ဆွေတို့အနေနဲ့ဒီတလပိုင်းအတွင်းမှာလဲနောက်ဆုံးပဲအိမ်နဲ့လွယ်လို့ကံကောင်းခြင်းတွေအလီလီပိုင်းဆိုင်သေယူနိုင်ကြပါစေကြောင်းနဲ့အဆိုးတွေမရှိအောင်မြင်အသာကောင်းမွန်ကြပါစေကြောင်းဆရာကဆုတောင်းရင်းနဲ့အဆက်ဆက်ရရအဆင်ပြေပြီးကြပါစေကြောင့်ဆရာကမေတ္တာပို့ဆုတောင်းလိုက်ပါတယ်ခင်ဗျယေရှုတင်ပါတယ်ကဲဒါကတော့ဆရာငယ်မိတ်ဆွေမိပါတွေကိုတနင်္ဂနွေကအစစန္ဒီအစုံ9ရက်သားသမီးတွေအတွက်ဒီရက်ဇန်နဝါရီထိကိုဆရာကဇန်နဝါရီကုန်ထိကိုဟောကြားပေးခဲ့တယ်အဖြစ်ပါတယ်မိတ်ဆွေတို့သိထားဖို့လိုအပ်ပါတယ်တခုမှချင်းပါတယ်အယုံအကြည်လွန်ခြင်းသည်အယူသဲခြင်းနဲ့လဲကွာရှားမှုရှိပါတယ်ယုံကြည်မှုသည်အယူသဲမှုနဲ့လဲအလားတနံကွာရှားတဲ့အတွက်ဘယ်ရဖို့မဆိုအစွန်းမရောက်ဖို့နဲ့အစွန်းအစုံတီးကိုလွန်လွန်ကျူးကျူးမယုံကြဖို့နဲ့လိုအပ်ကြောင်းဆရာကအကြံပေးလိုပါတယ်ထို့အတူပဲကံဆိုတာအလုတ်ဖြစ်ပါတယ်ကံဆိုတာအလုတ်ဖြစ်တယ်ဆရာတို့အင်္ဂလိပ်စာလိုပေါ့ကံဆိုတာအလုတ်ဒီလိုဆရာကဖွဲ့ချင်ပါတယ်ကံချမဆိုတာကံဆိုတာမဖြစ်ပေါ်လာရသည်တဲ့အရာတွေကိုဆရာတို့ကရှောင်ရံဆောင်ရံအတွက်ဟောကြားပေးတာဖြစ်ပါတယ်ဒါကိုကိုကမရှောင်မင်းနဲ့မိဘုံကိုတတ်နေရင်လည်းမိလောင်မှာပဲစုဘုံကိုတတ်နေရင်တော့စုစုမှာပဲဒါကြောင့်ရှောင်ရံဆောင်ရံအတွက်ကံကြမ္မာနဲ့ဟောစတဲ့ဖြစ်တဲ့အတွက်မဖြစ်လာသည်တဲ့ကံတွေကိုကိုနဲ့ဖြစ်နိုင်အောင်ပြောဆိုဆောင်ရွက်လှုပ်ဆောင်တာကမှသာကံကြမ္မာကိုထိရောက်ကောင်းမွန်အောင်စွမ်းဆောင်နိုင်ကြောင်းနဲ့ထိပမလာမေးပြီးထိမထိုးရင်လည်းဘယ်လိုလုပ်နားလည်မှာလဲဆိုတဲ့အကြောင်းဆရာကအကြံပေးလိုပါတယ်ခမရထို့အပြင်မိတ်ဆွေတို့ဘေးရင်ဆရာဆိုတာလေဟတ်ဆောင်အုံဖွာနဲ့ခမရတို့ရဲ့ကံဒီကောင်းလာနိုင်မှုမရှိကြောင်းဆရာကထပ်လောင်းပြောလိုပါတယ်ထို့အတူပဲနောက်တစ်ချက်ဆက်ပြောလိုပါတယ်ဒါကပါလဲဆိုတော့အရန်ကြီးအယူမသေးပါနဲ့နော်ဘေးရင်ဆရာလည်းဘေးရင်ဟောမှာထမင်းစားရတာပါနော်ဒါလေးတစ်ခုလည်းဆရာတပါတယ်ထပ်လောင်းမှာကြားရင်းနဲ့မိတ်ဆွေတို့အားလုံး900သားသမီးတွေအားလုံးဘေးဘီယာတွေဝဲကကြပါစေဘိဗီယာရဲ့ဝေးကွာကြပါစေဒုပိတ်ကံတရအတ္တံတရယောဂကံတရဆိုတော့ကတိသုံးပါးကလည်းကင်းဝေးကြပါစေမရှိဘူးမသိဘူးဆိုတဲ့ဇကားကိုနှုတ်ဝဲမှာမပြောထွက်မပြောရဘဲနဲ့ဖဲရဖို့မဆိုလိုတိုင်းတာတိုင်းပြည်ရာတိုင်းပြည့်စုံပြီးတဲ့အခါမိမိတို့ရဲ့ယုံကြည်ရာဘာသာတရားရဲ့အစုံအမှားတွေကိုလက်ခံဆောင်ရွက်နိုင်ပြီးတဲ့အခါဆရာတို့ဆရာရဲ့မိတ်ဆွေမိဘများအနေနဲ့လက်ခံဆောင်ရွက်နိုင်ပြီးတဲ့အခါကောင်းခြင်းတွေဒါအစီအလီပိုင်ဆိုင်လို့ကံကောင်းမှုတွေကမိမိရှိဖို့တကားမခောက်ပဲရောက်ရှိနေကြပါစေကြောင့်ဆရာကဆုတောင်းရင်းနဲ့ဒီနေ့ခုနှစ်သားသမီးမိတ်ဆွေများအားလုံးကိုဆရာရဲ့ဟောချက်ကောင်းမွန်တဲ့ဟောချက်လေးတွေကသာမှန်ကန်ပြီးအ
ားနေစေတယ်မမှန်ကန်သောစိတ်ပူစရာဟောချက်လေးတွေကိုတွေးဖယ်ပါစေကြောင်းလဲမေတ္တာဖို့ဆန္ဒပြုရင်းနဲ့ဆရာရဲ့မိတ်ဆွေတွေမေတ္တာတုံလေးတစ်ခေါက်လောက်နားထောင်ရင်းနဲ့ဒီလိုက်လေးကိုဒီညအတွက်တော့ဒီမှာပဲကလကရှာနေကုန်းရှုပ်လို့အဲသိမ့်ပြပါစေဗျာ